စနဝိုင်းလ19ရက်နေ့မနက်ရှင်တိုင်းဝင်ချင်းအချိန်ကတာကီတာမြို့နယ်အီယာဝန်လမ်းမကြီးကြောက်တိုင်မှတ်တိုင်နဲ့အနော်မာမှတ်တိုင်ကြားမှာတိုယိုတာကယ်တီနာအမျိုးဆိုင်ဒစီဟာတစ်ပင်ကိုဝင်တိုက်ပြီးရေမြောင်းလေးထိုးကျမှုဖြစ်ပွားခဲ့ပါတယ်။ဖြစ်စဉ်မှာမနက်ရှင်တိုင်းဝင်ချင်းခန်းကတာကီတာမြို့နယ်အီယာဝန်လမ်းမကြီးအတိုင်မှောက်လာတဲ့တိုယိုတာကယ်တီနာအမျိုးဆိုင်မော်တော်ယာဉ်ဒစီဟာကြောက်တိုင်မှတ်တိုင်နဲ့အနော်မာမှတ်တိုင်ကြားမှာစိုက်ကားကိုရှောင်ရင်းလမ်းဘေးရှိတစ်ပင်ကိုဝင်တိုက်ပြီးတော့ရေမြောင်းလေးကိုထိုးကျခဲ့တယ်လို့သိရပါတယ်။ရေမြောင်းနဲ့ထိုးကြသွားတဲ့ရှင်ပေါ်မှာမောင်းနေသူအမျိုးသားတအုပ်၊လိုက်ပါဆင်းနေတဲ့အမျိုးသားတအုပ်နဲ့အမျိုးသမီးတအုပ်တို့ဖြစ်တယ်လို့သိရပြီးဒဏ်ရာအနည်းငယ်သာရရှိခဲ့တယ်လို့သိရပါတယ်။ဒီဖြစ်စဉ်ကိုတွေ့မြင်ခဲ့တဲ့တာကေတာမြို့နယ်မှာနေထိုင်တဲ့ကိုအောင်မြတ်စိုးကအခုလိုပဲပြောပါတယ်။သူကျောင်းသားတွေလို့ပြောတယ်။ကျောင်းသားတွေ။အမျိုးသားနဲ့အောင်မိန်းကလေးတယောက်။တော့ဒီကျောင်းသင်သားတော့ပြေချာတော့မပြေလိုက်ဘူးပေါ့။အောက်ကျောင်းကနေပြီးတော့ဆိုင်ကားကိုရှောင်လိုက်တယ်ဆိုင်ကားကိုရှောင်လိုက်တယ်ဒီမှာရှင်းကင်းနိုင်မယ်နဲ့ဒီတဲ့ကိုစင်းသွားတယ်ပေါ့လူတွေကတော့ဘာမှတော့ဖြစ်ကြနေမှာရှင်းဒီဖြစ်စဉ်နဲ့ပတ်သက်ပြီးသက်ဆိုင်ရာရင်ထင်းရဲတပ်ဖွဲ့ကလာရောက်စစ်ဆေးမှုတွေပြုလုပ်ခဲ့ပြီးရှင်းမြောင်းနယ်ကိုထိုးကျသွားတဲ့အရင်ကိုဆယ်ယူခဲ့တယ်လို့သိရပါတယ်